Zuckerberg တယောက်ကတော့ Facebook နဲ့ Instagram ပြင် Thread ဆိုတဲ့ social platform တစ်ခုကိုပါလွန်ခဲ့တဲ့ရက်ပိုင်းကပဲအသက်တည်ထွင်လိုက်ပါတယ်။နောက်ပြီးဒါကို Elon Musk ရဲ့ Twitter နဲ့ပုံစံတလုပ်ထားတယ်ဆိုပြီးပါသတင်းတွေထွက်ပေါ်လာပါတယ်။ဒါကြောင့် Tech Industry ထဲမှာလည်းအခုချိန်ထိလူပြောများနေစေပါ။ဒီဗီဒီယိုမှာတော့ Thread ကိုစအသုံးပြုနိုင်ဖို့နည်းလမ်းလေးနဲ့ Thread မှာပါတဲ့ feature လေးတွေကိုလေ့လာကြည့်ပါမယ်။ကျွန်တော်တို့တွေ Thread ကိုစသုံးတော့မယ်ဆိုရင်တော့အရင်ဆုံး application ကို Play Store ကနေ down ပေးရပါမယ်။ကျွန်တော်တို့ Play Store မှာပဲ Thread ဆိုပြီးရိုက်ချလိုက်ပါမယ်။ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီမှာတွေ့တဲ့အမဲရောင် logo လေးနဲ့ပေါ့နော် Thread ဆိုပြီးတော့ application လေးကို download ဆွဲပေးပါပြီးရင်တော့ install တင်ပေးလိုက်ပါနော်ဒါပြီးတော့ရင်တော့ဒီ application လေးတွေကိုတစ်ချက်ဝင်လိုက်ပါအဲ့ဒီမှာကျွန်တော်တို့ကိုဒီမှာ Instagram account နဲ့ login ဝင်ခိုင်းတာဖြစ်ပါတယ်ဒါဆိုရင်တော့မိတ်ဆွေတို့မှာအရင်ဆုံး Instagram account ရှိဖို့လိုပါမယ်တကယ်လို့ကိုယ်မှာ Instagram account ရှိတဲ့သူဆိုရင်တော့ login ဝင် Instagram ဆိုတာလေးနှိပ်လိုက်ပါဒါပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ရဲ့ Instagram account ရဲ့မှာ user name နဲ့ password ကိုရိုက်ထည့်ပြီးတော့ login ဆိုတာလေးနှိပ်ပေးလိုက်ရင်ရပါပြီတကယ်လို့မိတ်ဆွေမှာ Instagram account မရှိသေးဘူးဆိုရင်တော့ Instagram account ကိုအရင်ဆုံးဖောက်ပေးဖို့လိုပါမယ်အခုကျွန်တော်ပြပေးမယ့်အဆင့်ကို Instagram account ရှိပြီးသားသူတွေကနည်းနည်းလေးကြော်ကြည့်လို့ရပါတယ်အခုကျွန်တော် Instagram account မရှိသေးတဲ့သူတွေအတွက် account ဖောက်တဲ့နည်းလေးကိုမြန်မြန်လေးလုပ်ပြပေးပါမယ်ကျွန်တော်တို့ Instagram ဆိုတဲ့ application လေးကိုတစ်ချက်ဝင်လိုက်ပါမယ်အဲ့ဒီမှာကိုယ့်ရဲ့ name အပြည့်စုံရေးလိုက်ပါပြီးရင်တော့ next ကိုနှိပ်ပါပြီးရင်တော့ဒီမှာ password ရေးပေးရမှာဖြစ်ပါတယ်မိတ်ဆွေရဲ့ကိုယ်ကြိုက်တဲ့ password ကို6လုံးနဲ့ဆုံးရေးပေးလိုက်ပါ password ရေးပြီးသွားပြီဆိုရင်တော့ next ကိုနှိပ်လိုက်ပါဒီနေရာမှာကိုယ့်ရဲ့မှာမွေးနေ့ကိုရေးပေးရမှာဖြစ်ပါတယ်ကိုမွေးနေ့လေးကိုရေးပေးလိုက်ပါပြီးရင်တော့ next ကိုနှိပ်ပေးပါဒါပြီးရင်တော့ကိုယ့်ရဲ့မှာ user name ကိုရေးပေးရမှာဖြစ်ပါတယ်မိတ်ဆွေရဲ့ user name ကိုရေးပေးလိုက်ပါတကယ်လို့ user name ကလက်ခံနေဆိုရင်တော့ဒီဘက်လေးမှာအမှန်ချစ်လေးပေါ်နေမှာဖြစ်ပါတယ်ပြီးရင်တော့ next ကိုနှိပ်လိုက်ပါပြီးရင်တော့ကိုယ့်ရဲ့ mobile phone number နဲ့ဖွင့်ရနေဆိုရင်ဒီဘွားနှိပ်လိုက်ပါ email နဲ့လုပ်ချင်နေဆိုရင်တော့ sign up with email ဆိုတာလေးနှိပ်ပေးလိုက်ပါကျွန်တော်တို့ email နဲ့ဖောက်ပါမယ်ပြီးရင်တော့ကိုယ့်ရဲ့ email လေးကိုရေးပေးလိုက်ပါဒါပြီးရင်တော့ next ကိုနှိပ်ပါဒါပြီးရင်တော့ကိုယ့်ရဲ့ email စီကိုကုတ်ပို့လာပါလိမ့်မယ်အဲ email လေးကိုတစ်ချက်သွားကြည့်လိုက်ပါမယ် Gmail application ထဲမှာပဲဒါဆိုရင်တော့ထိပ်မှာ Instagram ဆိုပြီးတော့ကုတ်လေးပို့လာပါတယ်ဒါလေးကိုနှိပ်လိုက်ပါပြီးရင်တော့ဒီကုတ် number လေးကို copy ကူးသွားလိုက်ပါခုနကတော့ကုတ်ကလေးထဲမှာကျွန်တော်ခုနကတော့ copy ကူးခဲ့တာလေးကိုထည့်လိုက်ပြီးရင်တော့ next ကိုနှိပ်လိုက်ပါဒါဆိုရင်တော့ Instagram account လေးရပြီပဲဖြစ်ပါတယ် Instagram account ရှိပြီးသွားပြီဆိုရင်တော့ကျွန်တော်Threadကိုတစ်ချက်ပြန်သွားလိုက်ပါသွားပြီးသွားရင်တော့ကျွန်တော်ဒီမှာ login with Instagram ဆိုတာတစ်ချက်နှိပ်လိုက်ပါအဲ့ဒီမှာကိုယ့်ရဲ့ user name နဲ့ password ကိုရိုက်ထည့်ပြီးတော့ login ဝင်ပေးလိုက်ပါဒါပြီးသွားရင်တော့ကျွန်တော်တို့ရဲ့မှာ name ကိုမိတ်ဆွေတို့ချက်ချက်ရေးလို့ရပါတယ်ပြီးရင်တော့ bio ကိုရေးလို့ရတယ်ပြီးရင် link တွေထည့်လို့ရပါတယ်ဒါပြီးသွားရင်တော့ထိပ်ကမြားလေးကိုနှိပ်လိုက်ပါဒါပြီးရင်တော့ကိုယ့်ရဲ့ profile ကို public profile ထားမှာလား private profile ထားမှာလားဆိုပြီးနှစ်ခုတည်းရွေးလို့ရတယ် public profile ကတော့ကိုယ့် follow မလုပ်ထားတဲ့သူတွေကလည်းကိုယ့် account ကိုဒါဝင်ကြည့်နိုင်တယ်ပေါ့နော် private profile ကတော့ကိုယ့် follower တွေကပဲမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ public profile နဲ့ပဲကျွန်တော်လုပ်ပါမယ်ပြီးရင်တော့ continue နှိပ်လိုက်မယ်ပြီးရင်တော့ join thread ဆိုတာလေးကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ thread ကိုစသုံးလို့ရပါပြီတော့ဒီ thread ကိုဆက်လာခြင်းတွေ့တဲ့အခါမှာပဲကျွန်တော်တို့ new feed မှာတက်လာတယ်သူများတွေတင်ထားတဲ့စာသားတွေဒါဓာတ်ပုံတွေ video တွေကို like တွေပေးလို့ရတယ်ပြီးရင်ဒါ comment တွေပါရေးကျွန်တော်ရေးလို့ရမယ် Twitter လိုပုံစံကျွန်တော်တို့ဒီမှာ repost ဆိုပြီးတော့ဒီမှာထပ်ပါလာတယ်ဒါကတော့ကျွန်တော်တို့ new feed မှာပါလာတဲ့ပုံစံလေးပါ new feed မှာတော့ကျွန်တော်တို့ Facebook တို့ Instagram တို့ Twitter တို့လိုပဲကို follow လုပ်ထားတဲ့သူတွေရဲ့မှာ post တော်တော်များများကိုတွေ့ရမှာဖြစ်ပါတယ်အခုကတော့ဒီဘက်လေးမှာကျွန်တော် search bar လေးရှိတယ်ဒါကတော့ကိုကြိုက်တဲ့သူတွေကိုရိုက်ရှာကြည့်လို့ရတယ်ပေါ့နော်သူတို့ရဲ့မှာ profile ကိုဝင်ကြည့်ပြီးတော့လည်း follow လုပ်မယ်ဆိုရင် follow နှိပ်လို့ရတယ် follow မလုပ်ချင်တော့ဆိုရင်ဒီ following ဆိုတာလေးပြန်နှိပ်လိုက်ရင်ပြန်ပြီးတော့ follow ပြုတ်သွားမှာဖြစ်ပါတယ်အခုကတော့ကျွန်တော်ဒီအောက်မှာကိုယ့် post တွေကိုကိုယ့် create လုပ်ပြီးတင်လို့ရပါတယ်စာရေးလို့ရတယ်ဒါလေးကိုနှိပ်ပြီးတော့ကိုယ့်ဓာတ်ပုံထည့်တဲ့ video ထည့်တဲ့ message တို့ထည့်လို့ရပါတယ်ဒါပြီးတော့ရင်တော့အောက်က post ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ profile ထဲမှာ post လုပ်ပြီးသွားပြီဖြစ်ပါတယ်အခုကတော့ကျွန်တော်တို့ဒီဘက်လေးမှာတဲပုံစံလေးရှိရပေါ့နော်ဒါကတော့ကျွန်တော်တို့ရဲ့ activity ဖြစ်ရတာဖြစ်ပါတယ် Facebook လိုမျိုးပဲဒီအောက်က notification ပုံစံပြမှာဖြစ်ပါတယ်ဒီဘက်လေးမှာဆိုရင်တော့ကျွန်တော်တို့ရဲ့မှာ profile ကိုကြည့်လို့ရပါတယ်ဒီမှာ profile မှာဆိုရင်ကျွန်တော်ဒီမှာ active profile ဆိုတာလေးရှိတယ်ဒီ active profile လေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ခုနတိုင်းပဲကိုကြိုက်တဲ့ file ကိုမိတ်ဆွေတို့ရေးထားလို့ရတယ်ပြီးရင်တော့ဒီမှာ link ဆိုပြီးတော့ရှိတယ်ကိုရဲ့မှာကြိုက်တဲ့ link တွေပေါ့နော် YouTube link တွေပြပြဒီမှာထားလို့ရပါတယ်နောက်ပြီးကြတော့ဒီအောက်မှာကျွန်တော်ခုနက public profile နဲ့ဖွင့်ခဲ့တာဖြစ်တယ်ဒီမှာ private profile ဖွင့်ထားလို့လည်းရတယ်ပေါ့နော်နောက်ပြီးကြတော့ကျွန်တော်တို့ဒီမှာရှိတဲ့အကြောင်းလေးနှစ်ကြောင်းရှိတယ်ဒါလေးကိုနှိပ်ပြီးတော့လည်းကျွန်တော်ဒီမှာ setting တွေပါရှိမယ်ပေါ့နော်အခုကတော့ကျွန်တော်ဒီ tag ကလေးမှာ Instagram ဆိုပြီးတော့ရှိပါတယ်ဒီ Instagram နှိပ်လိုက်ပါနဲ့ကျွန်တော်တို့ရဲ့မှာ Instagram account တွေကိုတက်ရောက်သွားမှာဖြစ်ပါတယ်အခုကျတော့ကျွန်တော်တို့ Instagram account နဲ့တစ်ချက်ပြန်သွားကြည့်မယ်ဆိုရင်လည်းကျွန်တော် Instagram account ရဲ့ဒီဘက်ကအကြောင်းလေး၃ကြောင်းကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ Thread ဆိုပြီးတော့ feature လေးတစ်ခုတက်ပါလာတယ်ပေါ့နော် Instagram account ကနေဒီ Thread စီကိုဒါလေးနှိပ်လိုက်တာနဲ့ Thread စီကိုတက်ရောက်သွားမှာဖြစ်ပါတယ်ဒါကတော့ Mark Zuckerberg အသစ်တည်ထွင်လိုက်တဲ့ Thread ရဲ့အသုံးပြုပုံလေးတွေဖြစ်ပါတယ် General knowledge အနေနဲ့ဒီ Thread ကိုစတင်ညာပြီးချင်း24နာရီအတွင်းမှာပဲလူသန်းပေါင်း30ကစိုင်းကက်လုပ်သွားခဲ့ပါတယ်နောက်ထပ်ဘယ်လို feature တွေထပ်ထည့်သွားမလဲသတင်းတွေထွက်နေတယ်လို့ Twitter ကိုရှင်ပြိုင်မဲ့ platform တစ်ခုဖြစ်နေမလား Mark Zuckerberg တယောက်ဘယ်လိုခြေလှမ်းတွေလှမ်းလာမလဲဆိုတာကိုတော့စိတ်ဝင်စားပွဲစောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်